အားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဝိထုလေးရတော့ဆရာကြီးမဟာဆွေရေးသားထားတဲ့စောရသက်ပြင်းတစ်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာစောရသက်ပြင်းတစ်စရောနှစ်ဆိုင်တန်တို့ကကြမ်းမြင်ရသူတွေစိတ်ကိုရိုးရိုးရွားသားဖြစ်စေသည်ကလေးတငယ်များကဆိုရင်ကချင်ခုံရှင်စိတ်ပေါက်ကအချို့ကလေးများကခုန်ကြသည်ရန်ကုန်မြို့ရုပ်ရှင်ရုံတယုံရှိ၌ငှက်ပြောအုံပွဲများပူဇော်ပတ်ကရုံပြင်ဖက်၌ဆိုင်းဝိုင်းကြီးများနှင့်နှစ်ဆိုင်တံများတစ်ချိန်ချိန်ဖြစ်နေ၏စစ်ပြီးဤတစ်ခေတ်၌ထိုကဲ့သို့ခေတ်နောက်ပြန်ဆွဲကဘာနဲ့ညာနဲ့ဘာတမိုင်းညာတမိုင်းစတီတို့ကိုငွေဝင်မှုတစ်ခုပဌာနာပြုလေရုပ်ရှင်ကမ္ပဏီများစီးပွားရှာနေကြတဲ့ဖြစ်ထိုဆိုင်ဝိုင်းငပြောပွဲစတီတို့ကိုမမြင်ဖူးသူမရှိသလောက်ဖြစ်ပေလိမ့်မည်ယခုဖော်ပြလက်တန်သောအကြောင်းအရာများကစစ်မဖြစ်မီအချိန်ကဖြစ်ပါသည်မုံမြမာလူမျိုးတို့ကအများအားဖြင့်ဆုံနတ်ကဝေတစီတရေစတီတို့ကိုယုံကြည်ကြ၏ထိုအကြောင်းအရာနဲ့ပတ်သက်သောအထုပ်ပတ္တိများကိုလည်းစိတ်ကူးရင်ဆရာတို့ကအများအပြားပင်ရေးသားထားခဲ့သည့်ဖြင့်ထိုအထုပ်ပတ္တိများကိုမှီညံပြုကာဇက်တပင်တွင်ကပြကြသည်ရုပ်ရှင်ပေါ်လာသောအခါရုပ်ရှင်တွင်တချို့ဒစိတ်တေတာထည့်တွင်ဖော်ပြကြ၍တချို့မှာတဘာသာတသက်ရိုက်ကူးပြသကြသည်ကိုနဝင်းရုပ်ရှင်ကံမဏီမှမြင်းတော်ခံမောင်ပြည့်စကားဟု၍တည်တင်းစာများတွင်တင်ကူးကြောညာထား၍ပေါ်ပြခဲ့သောနှစ်ဆိုင်တန်ကြားချိန်၌ယုံတင်၍ပြသနေပြီဖြစ်၏ပရိသတ်များကြိတ်ကြိတ်သို့စီကားနေသည် A1 နှင့်ဗြိတိရှဘာမာကမ္ပဏီများမှပြသနေသည့်အတန်ထွက်ကားများနှင့်ထိုအတန်သိက်ကားမှပြန်ချနေ၏ထိုစဉ်ကယုံဝင်ခမှ၄ဘဲ၈ဘဲတစ်ချက်ဒရက်ဆက်ကားခေါ်အထူးနှစ်ချက်များဖြစ်ရာအတန်သိက်ကားက၄ဘဲ၈ဘဲတန်းတွင်လူပြည့်ချက်နေ၍အတန်ထွက်ကားများက၈ဘဲတကြက်တမ်းများတွင်လူပြည့်ကြက်တီတာခြားနာ၏ဝင်ငွေကိုတွက်ကြည့်တော့ကအတန်ထွက်ကားနီနီကောင်းနေသည်ရုပ်ရှင်ဇက်ထုတ်တထုတ်ကိုရိုက်ကူးရ၌အတန်ထွက်ကားတကား၏ကုံကြစေသည်အတန်သိက်ကားကားတကား၏ကုံကြစေထက်၄၅ဆပူမူတက်ရာဝင်ငွေကြတော့မတိမ်မရင်ဖြစ်နေလင်အတန်ထွက်ကုမ္ပဏီများနှင့်နာရပေသည်တို့ရတွင်ခေနောက်ပြန်ဆွဲကားကိုအနောက်ရှက်ပေးရ၌အဆိုပါနာမည်ကြီးအတန်ထွက်ကမ္ပဏီများ၏ပရောဂလုံးဝမရှိကြောင်းတတိချက်ကြစေခြင်းသည်ကိုနဝင်းရုပ်ရှင်ကမ္ပဏီပိုင်ရှင်မှာအသက်45နှစ်ခန့်ရှိဦးကွန်းစင်ဆိုသူဖြစ်၏ကမ္ပဏီဆိုတော့လေအမှန်အားဖြင့်သူဦးတဲပိုင်ဖြစ်သည်နှစ်ဆုံနှစ်ပဲ့ကားနှစ်ကားအရင်ကပြသခဲ့၍ဝင်ငွေကောင်းကငွေကြေးတော်ကြီးတောင်းတင်၏မြင်းတော်ခံမောင်ပြည့်ဇညုံကိုဦးကွန်းစင်ကိုတိုင်ရေးသား၍ဒရိုက်တာတူအားရိုက်ကူခိုင်ကပြီးစစ်တဖြစ်ပြသနေဒီမှာ၅ရက်ခန့်ကြာခဲ့ပြီဖြစ်ထိုစဉ်ကအတန်သိက်ကားနှစ်ပတ်မြောက်ပြရသည့်ကားရှာမရှာဖြစ်တော်လေမြင်းတော်ခံမောင်ပြည့်မှာရုပ်ရှင်ကြီးပြိတက်ကိုအကဲခတ်ချင်းဖြစ်နှစ်ပတ်ဆက်သွားနိုင်မိအခြေအနေရှိနေသည်ချစ်ခန်းတွင်ဝေလူမတိနှင့်နှစ်ရပတိစီသူမင်းအားမင်းရင်နရတိန်မင်းကအသင်းသိပ်ဘက်ခန်းတွင်တကွယ်မြင်းတော်ခံငပြည့်အသက်ခံရခန်းတွင်တကွယ်ဖြစ်နောက်အောင်စွာနဲ့မင်းတော်ခံငပြည့်နဲ့သူ့ထက်ငါအရင်ကြသောမင်းမဟာဂီရီတောင်ပြုံးမင်းညီနောင်တို့ပါနှစ်တွေဝေဝေစစာထဲ့တွင်သာသည်၃နိုင်ခွဲပွဲက၁၂နိုင်ခွဲပွဲထက်လူစီကားနေ၏နှစ်ဆိုင်တန်ကလည်းအပြင်ကတချင်းချင်းစူညံ၍နေသည်ရုပ်ရှင်ကြီးပြိသက်မှာယောက်ျားဥယေထက်မိန်းမဥယေကပုံမုံများပြ၏ဦးကွန်းစင်စတန့်ထွင်ပုံမှာရုပ်ရှင်ကားပြ၍နှစ်ရက်မြောက်နေတွင်မိမပြုနှောက်အားနှက်ပူးစေသည်နဘူတော်လောက်ကဘာမှမခင်ရင်လှုပ်လှုပ်ရှားရှားနဲ့ကိုခန္ဓာရိမ့်ရိုင်နေလဲယုံဖြစ်သည်ဟဲ့အဲအဲအဲနင်တို့ဟာလည်းခုရက်လိုက်နဘူတဲ့နှစ်ဦးနဲ့တဦးကစူးရှစွာဟေါ်လိုက်သည်ရုပ်ရှင်အပြရက်ပြီးဖြစ်ခနဲ့မီးတွေလင်းလာသည်တာမညမဟုတ်ပထမတန်းထဲကစိန်ရွှေတွေနဲ့အသက်25နှစ်30ခန့်မိမနှောက်သည်ရုပ်ရည်တန်တန်တာတာနာနာဖြစ်ကြသည်တယောက်ကမင်းကြီးတယောက်ကမင်းလေးဟုပြောကြသည်နင်တို့ကားကိုတို့ညီကိုပြောလို့လာကြည့်ကြတာပူပြီးပြောအောင်ပူစော်ပတာရမည်ဟုဆိုလင်ဦးကွန်းစင်သည်ဂျော်နီဝါကဝီစကီပလင်းကြီးတစ်လုံးကိုပရိတ်သတ်ရှိတွင်ဖွင့်ကာဖန်ခွက်ကြီးနှလုံးနှင့်ထည့်၍ပေးလေ၏လင်မင်းဆိုတာတစ်ခုမှမရောစက်
ဦးကွန်းစင်တပည့်တယောက်ကချက်ပေါင်ကျော်ပကံပြားကိုကန်၍ထား၏မင်းကြီးနှင့်မင်းလေးမှာဝီစကီကိုမနာတန်းကြိုက်ချလိုက်ပြီလင်ချက်ပေါင်ကျော်တပေါင်းစီကိုကန်ကာကြိုက်ဝါနေကြ၏ဝီစကီဖန်ခွက်ကြီးကိုဘာမှမရောစပဲတခါတည်းမော့ချလိုက်ခြင်းကကြွက်တွင်းများပင်ဖင်ထောင်အောင်မူးနိုင်ရာပကတိရိုးရိုးမင်းလေးများသာဖြစ်ပါကကလတ်ထိုင်ပေါ်မှကျွန်းပြန်ကြမည်ဖြစ်၏သူတို့ကဘာမှမဖြစ်ညီလေးရဲ့နောင်တော်ရဲ့ပျော်ရဲ့လားနဲ့ပင်စကားများနေကြသေးသည်အတန်ကြာမှမိန်းမနှစ်ယောက်ဝူဝါးနဲ့တန်ကကြောင်တောင်တောင်ဖြစ်နေကြ၏ကျမတို့ဘာဖြစ်တာလဲဟုမေးရာမင်းကြီးမင်းအငယ်ပူချောင်းဦးကွန်းစင်ကပြောသည်ဝိုင်းဝန်းကြည့်ကြသောပရိသတ်များကလည်းဝီစကီနှစ်ဖန်ခွက်စီတောက်ထားတော့မိန်းမပြိုနှစ်ယောက်နှက်ထွက်သွားတော့ကဘာမှမဖြစ်တဖြစ်တကယ်နှစ်ပူးသည်ဟုယုံ၍နေကြ၏အမှန်အားဖြင့်ဝီစကီပလင်းခွန်အသစ်ဆက်ဆက်တွင်ဝီစကီရောင်နေသူအောင်လက်ဖက်ရည်ကိုခတ်ကြည့်ကြည့်စစ်ထဲကခဲဆွတ်ဖော့ဆွတ်စသည်တို့ကိုအသစ်ပမာလှုပ်၍တိုက်ချင်းဖြစ်၏မြင်းတော်ခံမောင်ပြည့်ရုပ်ရှင်ကမှတကယ်နှစ်ဘူးဒီဟုတစင့်စကားတစင့်ကြားပြီးလင်လူပုံမှုစီကားချင်းဖြစ်သည်ငားရဲမြောင်နှင့်သုံးနိုင်ခွဲပွဲပြသရင်ခေါင်းလောင်ကလေးခြေလောင်စွာမြည်၍နေချေပြီကွာစီလိုမြေပဲလိုအပြင်ဆိုင်မှဝင်နေသူများလိန်မော်သည့်ကင်ထားသူများယုံထဲသို့အပြေးအလွှားဝင်ခဲ့ကြသည်ရုပ်ရှင်ကားလည်းပြသနေမင်းရနရတိန်မင်းထံတို့ပျော့လူမျိုးတို့ရွာကဝါထဲမှာတတဲတဲသည့်မိမချိုအားဆက်တာခံတို့ရောက်နေသည်နရတိန်ခမင်းကလည်းနှစ်ပြက်ကျက်သည်အယုတ်ဆိုးသည်ဟုငင်းဆက်နေပုံနောက်မဲတော်ကပြုပြင်ပေးသည့်ဖြင့်မိမချိုလေးဖြစ်လာပုံပြသနေခိုင်းဝုံအောင်ဟူသောပောက်ကွဲတန်ကြီးပထမတန်ခန်းထဲမှမိဟိမ့်သွားရာရုပ်ရှင်ကားရပ်ပြီးလင်မိများချက်ချင်းလင်းထိန်လာ၏ပထမတန်ခန်းထဲ၌လူများတဦးကိုတဦးကောင်းစွာမမြင်ရမှိုင်းခိုးဖြူများစီးနေတဲ့ဘွယ်ဖုံးလွှမ်းနေလေသည်ရုပ်ရှင်ကြီးပြိတ္တများလည်းဟိုပြေးသည်လွာတဦးနဲ့တဦးတိုက်မိကြ၏လဲသူလဲပြဲသူပြဲကွဲသူကွဲတကားဖွင့်တကားဖွင့်ဟုအော်သူအော်ရုံတကားများဖွင့်ပေးနေစဉ်ရှိဘဲတမဝုံအောင်အောင်လေးဘဲတမဝုံအောင်အောင်ဟုနှောက်ထက်နှလုံးရှေ့စစ်နှောက်စစ်ပောက်ခွဲပြန်သည်ထိုအတန်များမှာအဝေးကပင်ကြားနိုင်ရာပန်းစိုးတန်းဌာနနှင့်ကြောက်တရာဌာနမှပလေယာရှိများအမှုထံများအပြေးရောက်လာကြသည်ရုပ်ရှင်ကြီးပရိသတ်ကအပြင်ဘက်မှပြူတစ်ပြူတင်းနှင့်ချီရှုနေကြသည်ပလေယာရှိများလည်းပောက်ခွဲနေသောနေရာများတွင်ရှာဖွေကြရာနှုတ်စီဘူးအခွန်အပြက်များကိုတွေ့ရ၏ဦးကွန်းစင်မှာ၆လုံးပြူးကြီးကိုခါထုတ်လေလက်ပြပုံလားဘာလဲခမညာဟုပြပြသလဲမေဤပလေယာရှိကပြုံးလျက်ဘယ်ကလက်ပြပုံရမှာလဲဗျာပေထုတ်ပါပေထုတ်ဆက်တဲ့စင်းနဲ့နှုတ်စီဘူးတဲ့တွင်ဆက်နဲ့နဲ့မိရှုထားလိုက်တာလူတစ်ယောက်ကနောက်တာဖြစ်မှာပဲအနို့ကျွန်တော်တို့နောက်ထပ်ပြလို့ဖြစ်ပါမလားဗျာဖြစ်ပါတယ်ပြပါပြပါကျွန်တော်တို့စောက်ရှောက်ပေးပါမယ်အားလုံးထဲပြန်ဝင်ကြပါဘာမှမဟုတ်ပါဘူးပေထုတ်နဲ့လက်ဆော့သွားတာပါဘဒုမတန်ရာမရကြပါဘူးဒီတစ်ခါစိတ်ချကြည့်ကြပါဦးကွန်းစင်ကသူ့တပည့်သူအားခက်ကြဲကြဲဩ၍ပြောစီခြင်းဖြစ်၏အပြင်ပရိသတ်များလည်းပလေယာရှိနှင့်အမှုထမ်းများကိုမြင်ကြသဖြင့်အားရှိလာကြကလက်မဲ့ဝဲကြည့်သူရောအချောင်တမားရောပြည့်ကျက်နေပြန်သည်ပေထုတ်ပေါက်ကွဲစင်ကရုပ်ရှင်ပြသည့်ချိန်ထိနိုင်ဝက်ခန့်ကြရာဝေလူဝတီနှင့်နှရပတိစီသူမင်းအချစ်ခန်းကောင်းကိုပြသနေသည်ဦးကွန်းစင်မှာပထမတန်းနောက်ဖက်ရှိအခန်းတစ်ခန်းတွင်ကိုယ်တိုင်တပွဲတပွဲရရှိသောငွေများကိုတင်းဆဲနေရာရုပ်ရှင်ပြန်ပြနေစဉ်သူ့အခန်းသို့လာခဲ့၏စပွဲတွင်ထိုင်မိတည်နေတဲ့ပြန်နဲ့ခဲတုံးနှင့်ဖိထားသောစာရွက်တစ်ခုကိုတွေ့ရ၏ဖတ်ရှုပြီးနောက်အောင်မာလူဘာဝလို့ပြတော့ကိုမင်းကဘာတတ်နိုင်ဦးမှာလဲဧကနာဒီကောင်ဟာဟိုကမ္ပဏီကငွေရလို့လှုပ်တာဖြစ်မှာပဲ။ဘာလဲကိုကွန်ဘယ်ကစားလဲဟင်။အသက်35နှစ်ခန့်မိမချော်တူကပတွင်းတွင်ရက်ရွေနေရမှဦးကွန်းစင်ကြီးဂျင်းဝါတန်ကိုကြားသဖြင့်စပွဲစီလိုလှည့်လာကမေးလိုက်ခြင်းဖြစ်သည်။ဒီမေကွာမတ်ကြီးဟာဘယ်လိုကောင်စားများလဲ။မတ်ကြီးခေါ်မတ်ကြီးခင်သည်ခင်မွန်းတဲ့ဦးကွန်းစင်ပေးသောစာရွက်ကိုဆွဲယူဖတ်ရှုလိုက်သည်။ဦးကွန်းစင်ခင်နောက်ပြန်ဆွဲဆုံးနှက်ကဝေးစကားအရင်နှကားတော့ကကျွန်တော်လစ်လူရှုခဲ့သည်မြင်းတော်ခံမောင်ပြည့်ဤကားကိုကကျွန်တော်ဘယ်နည်းနဲ့မှခွင့်မပြုနိုင်တော့ပြီထို့ကြောင့်ယနေ့၃နိုင်ခွဲပွဲတွင်တပည့်၃ယောက်အားဆေးလုကငွေနှစ်ချက်တပည့်အကုန်ခံပြီးချင်းချောက်ခိုင်းလိုက်ခြင်းဖြစ်သည်ကျွန်တော်ဒီလက်ပြပုံအစ်စ်လောက်တတ်သူဖြစ်၏အပြစ်မဲ့ရုပ်ရှင်ကြီးပြိတ္တအားထိခိုက်နာခြင်းမီဆို၍မှတ်သုံးခြင်းဖြစ်သည်
Nyane chonai kwe bwe ma sa yui, sele piada chime piu yen, nieta yakin ba di, so ya de bien. Anu, bene lom le kukun ye. Ugwa, chow se am shi ba wu, play ya shi du shi da be, tu ba ta naima molu le. O, umyate, chwa ba chwa ba. Bansu de tanaga, play inspector a, about to imiente pie, ugun singa peko lai chim pi. อูมญาตินเลคลัตตันหลุดตะลงတွင်ဝင်ရောက်ထိုင်လိုက်ကစပွဲဘောကဆာရွက်ကလေးကိုကြည့်နေသည်အဲ့ဒါဘောခင်ဗျာဒီကောင်ကကျွန်တော်ကိုချင်းချောင်းနေတယ်อูมญาတင်ဒီဆာရွက်ကိုလှမ်းဆွဲကဖက်ရှုပြီးနောက်နှစ်ချက်တပည့်အကုန်ခံနေဆိုတာနားလေရဲ့လားရုံဝင်ခနဲ့မဟုတ်ဘူးသူတပည့်တွေပြေးတာဖြစ်မှာဗောဒီလိုဗျာတမတ်တန်တယောက်ငါမုတ်တန်တယောက်ပေါင်း300ကျွဲရုံဝင်ခနှစ်ချက်မတင်ကုန်ပြီမဟုတ်လား တပည့်ငါဘဲကမဟုတ်ဘူးဗောအူမြတင်ကပြောရင်ခေါင်းခါရင်ဒီလိုဗျာပါကိုလုတ်တယ်မသိပေမဲ့ပေထုတ်ဆိုတဲ့စကားတော့ကြားဖို့မှာဗောအဲ့ဒီပေထုတ်လုတ်တဲ့ဈေးကပေါ်တက်ပေါင်လာရင်ဈေးတန်းရင်နှစ်မျိုးပဲရှိတယ်ကျွန်တော်တို့နောက်တစ်ပွဲဆက်ပြလို့ဖြစ်ပါမလားခင်ဗျာဒီကောင်ကြောင့်တော့စုံထောက်ဥအောင်မြင်မှာပူပြီးသိတာပဲဒါပေမဲ့ပြတာပြဖို့ဗျာကျွန်တော်တို့ကူညီပါမယ် ရန်ကုန်ရွှေမြို့တော်ကြီးမှာမင်းမဲတိုင်းပြီလို့အချိန်ချောက်ခံရတာရှက်စရာကောင်းလားတဗျာကဲဦးကုန်းစင်ကျွန်တော်ကိုခွင့်ပြုပါဦးနောက်တစ်ပွဲလူဝင်လူထွက်ကိုကျွန်တော်တို့ကြီးကြပ်ပေးပါမယ်ကျေးဇူးပါပဲခင်ဗျာရုပ်ရှင်3နိုင်ခွဲပွဲကဘာမှနောက်ရှက်မရှိအချိန်နိုင်ဝက်ခန့်နောက်ကြဒီမှာပါ ပရိသတ်များလဲညနေပွဲသုံးကလိုပင်စီကားနေသည်ရုပ်ရှင်ကားမှာပေတောင်း၄ထောင်ရှည်လျားသောကားဖြစ်၏မြန်မာကားများမှာအီနီနှင့်နှင့်ရှည်လျားဒီကားများ၏အင်္ဂလိပ်ကားများမှာကားတို့ကလေးများကတ်တွန်းတို့များတည်င်းကားများပါပူးတွဲပြသသည့်ဖြစ်ပေတောင်းရှည်သောကားပင်အတော်ရှား၏မြန်မာကားမှာမူကားတည်င်းကားနှစ်သည့်အတူထွာလဲမရှိသည့်ဖြစ်ထို့မြရှည်လျားအောင်ရိုက်ကူးရခြင်းဖြစ်သည် ပေတောင်းလေးထောင်မှာပေတထောင်၁၀မိနစ်ကြာတဖြစ်နှစ်နာရီနဲ့မိနစ်၂၀မြောက်ကြာအောင်ကြည့်ရမည်ဖြစ်၏ပြသနေသောကားဇလန်းမှာနှစ်ဆောင်ကျန်းတွင်တပုံထလီဟန်နှင့်နောင်တော်ကညီတော်အားတပုံရန်နှင်းနှင်းရန်လွတ်နေစေအိုးဘဲနဲ့ဟာလေမှားနေပြီဟဲ့ဟင်ဘယ်ရောက်ရုပ်ရှင်ကြီးပရိသတ်ကစူညံနေတဖြစ်ကားကိုရက်လိုက်ကားမီးလင်းလိုက်ပြန်သည်ဦးကုန်းစင်ကိုယ်တိုင်ကားပြသူရှိရသူအပြေးကလေးလာကားဟေးဟ
没来见便宜。夫人当来表大比些啊？哎，八片路嘞，把住的门看的问的嘞，啊，一天嘛看到八百块。路那要拉的些啊？等你问干么里家的？因大白比路偏么偏行，走路吹拉个偏比八路，夫人得来不拉的。因大白比嘛吹拉偏的路，没别人啊对不嘞？就拿来表话的，谁来表比比，谁敢出来路嘞？表八路表，八路打来路。用对嘛，虽然得面皮的，武功生来是来慢步，杀人得多多啊！可个奥巴马也是越是来偷便宜。别看他嘛，富人当了个，路文可多把月，杀了么别人了吧？记住面前那奥，学问考个便宜百把米。有选机不得面来，老老远远那样嘛，他家个告诉那个阿边诺突然等别人家的。人们拍板生的家们写的片，李白、徐白，大家当面每边按到看，一场温度面个吧。那片看你的片，武功什么，我这样你把晒透月，阿不回来呀的。有些晒月么变难到比片月，武功什么没几看到的。湖北嘎个那片，都罗内太阳二十的难度，变月来加一。一穿个伢是来快看是的。都罗内罗那车带看人家。明白叫新一大度的乌坦马阿班为他的马超拉看加开 BPE。里面要一米里嘎马阿波特度带开加压一扫描嘎喷那出白嘎米谷喷别来的片连成来一。乌公司喷那出度要多嘎玩到阿亚木样呢哎亏马大瑞真的得有龙啊地马加印的大姑。马后来把乌公爷加印的人都来亏亏别来把马拉。马吉肯啊，撇了到眉毛对内飘来意，怕那出江边的表送大到弗林高边来，得打眼面个对眼罗江便宜。那么空是
go, young take up plain dole, piao dodima, two number mia pity. Ugo sendy, the dung at Google gongo yuga, puinjilla e. Falling late teddy, damn baidwin, falling be shia, the town cashia miza, me lao sane, say be canna do ya e. Damn me yandwin, town yujidoka, nino can mount be zatoma, a buying sapinity. ติดตั้งไอ้ต้องคุ้มสโลทูนี้เป็นพี่หนึ่งยี่ติดตั้งนั่นแบบกูด้วยมาสัตว์สองทัวร์ลายอู้กงเซ่ฟังเรื่องต้องเลิกกูอายาอยู่ยี่มีชูพิเศษลายดีมาอาซาดาชีดีดีขมยาดีก้ากูเนี่ยมาไปด้วยอันนั้นแบบมาพี่นายเอาสั่งเล่าสาวยาอุ้มพี่ปารีขมยาการอ่ะฟังเรื่องต้องทบพิเศษเลยนักเรียนชินิดพี่อาเชื่อมันยี่เปียงกูนั่นดีหูเยี่ยยี่นี่เลยมี ขมยาอีลูโยฟลิงก็เปียเซซีเซกูเปสัญญามองสันติงกูจุนอรุโซโซชอนายคุยเล่ากับเบวิสกี้เดซีเทตัยลูวันดุยตัวนี้เลยอันนี้ส่งคนนี้เล่าจามาอัลลูลูนายมีไม่ยอมตัวจีบเลยโซยาตะเปียอูโกสันติตะเปียอีสาวกูเพชูบิโดกะมีนานยูตัวกะตัดเสกเขาเลยโยเชนเซกากองพิบุยานัยตุสัญญาธานาดันเอเจจีดรายดาเซไล สั่งยังอเมริกาเก่าจะบังกันมาเลี้ยงมังเก่าสิ่งกันมูเสียงเสียงพักการเงินเลี้ยงพิเศษเด็ดดีสันติมาลูโดเดียวพี่ดีสันติมีชีก้าอาชาเสียงเสียงภาษาญี่ปุ่นลุงเอ็มยาจีเสียงมีชายาเป้เก้มาจีเมเนเย่ตู้สัตย์ใจห้องมหูมองสันติงกุตัวจิโอเมอูโกสันติทูโดเบียวบิลเลนลีกามาพิจารณาสันติเนียต้องเสียชาวแลนด์ด้วยยาวเลี้ยงกากลีดีไต่ตันเลียดคุยไปด้วยยังไง อุกงสันดีนัทธาตุตายอยู่ด้วยกันอภิมาตกาเขาเลยอธิมาไม่มาแต่เพื่อประตูเลี้ยหูไม่ยิ่งงาบ้าหาล่าไม่ยาหูเปลี่ยนเบี้ยวเส้นอาจารย์ก็ไม่มีหันเนี่ยจะก้าวเพื่อไปเลยดีมองสันติก็ล่าไม่ฮะอุกงสันดีอาจารย์นั่งงานนี่แค่ช่วยยึดนากรรมไม่มั่งเหงาเปล่าเปล่าแต่เลยไม่เลยไม่มั่งเหงาเอี้ยบอกมาเสียเสียด้วยตัวจีชินี่เลยอีจ้าพี่จะเกี่ยวหนี้ดาวกูหูเบี้ยวไปเลย อุกงสันติอาการเทวินาดีมาล่าเมกาอุกงสันทายอภิเอกมาคลาดทางตลอดอยู่เขยี่นายเอาเอกเดินบอดเองอาจจะต้องเสกแค่ลู่ยาเดียวมาแค่กุยกุยไม่หนีดีเห็นเสียไปรู้ตีลาตะเลยอารมณ์ชินเนอร์ตันเนอุกงสันอาเมื่อเราพูดจีกันไม่ได้ลู่โซลุเนสิกาสายาลู่บอกว่าลู่มามาเลยตุยกองเอาด้วยและนายสังกาสัตว์สองก็ทอยไปยี่ อุกงสันเป็นพระชูจีตัวข้ากูสันเต้ไม่สวยอย่างมองตาอยู่มั่วป้าอุกงสันมีนกขึ้นมองพี่เนี่ยมาเป็นหน้าเปล่ามาเปล่าไหนเอาไม่สวยอย่างคนนี้แค่หน้าเปล่าจริงพี่ปารีอาจจะทำสวยอย่างนี้วันเสาร์เราตัวไปเลยจะตัวไปเลยมีสวยอย่างตัวเป็นพี่ผมเปล่าสันเป่ามองสันเต้ยงอาพี่มันได้เป็นอาจารย์กูใครไม่รู้ใส่กูในดงที่รูปพี่เราเลยได้ไรจริงเลยลูมามาดีอายุเลย จนเราเจ้าเธอเปลี่ยนเปลี่ยนชีวิตเนี่ยผมไม่เข้าใจมาง่ายๆคุยเล่ากันพี่อาจจะล้มหายไปตอนนี้เช้าไหนเราจะโตตาตาหน้าหน้าวิสินาเดลูยันเหี้ยวจนเราจะไปมาเวลาลาลาเมาสันได้ดีอันนี้ยังไม่หมดเพียสกับพี่ตัวอีโมนี่พี่เปลี่ยวบอกกูตั้งยังสนิทเดินลามิกาสู้ยังตันเนี่ยตัดที่เป็นนี่ดีอุกงสันเลยน่าสนใจจนเราจะเวลาทันพี่แปลกันไว้วิสกี้ทุกข์สิมาจ้าเลย จนนั่นเลยพี่อากงโลพี่ลามิโลตุรกาไม่สวยพี่วิสกี้ได้พี่อาศิโลแต่ค่อยมาได้จ้าเลยกูไม่ได้เป็นเนี่ยพาลูตุได้ดัดตาวัดเลยกูตุรกาอ่านหนังพี่จ้ารอตามีดาเบนักข่าวกูเนี่ยค่ะตุรกาไม่สวยมูนี่บีเนี่ยเนี่ยพี่อาศิโลบีนู้นเสียทว่าตาจ้าเลยจนนั่นเลยหลังจากที่เนี่ยพี่อังเคดาเบ้เขมียดีสักกับเบลูย่าละเลยไอ้มาลามิกูลูเดียวกับพี่ตัวละเลย จนนั่นเลยนายเวลาจ่ายว่าในตลาดตัวละบ้าไปอีกว่าเนี่ยมีเปล่าเสียงคนคู่กงจ้าเสียพี่ไหมอุกงสันติมาอุสันติยาอาบิสกับเบียวจ้าพี่เลี้ยงเพียงแค่เลยดีตัวดีก้าเด็กกูยันด้วยมาอุสันติยาเลยมีดูมีอาเสียงมิชาเจอาชากรรมนี้ก็แต่จวนดูมีอาเมื่อเจ็บเยอะขอใครเลี้ยงยานัยทูลูมีอาก็สิ่งกระโดดมีมาตลอดสาหูนักเรียนตลาดสาวมีชอบพี่เลี้ยงแค่หูมังหาเวนเจ มาอุสันติเล่าด้วยลุงเงี้ยเนี่ยสิโดเล่มาอุสันติเล่ามาแต่จวนเดียพี่ฟลิมยาพี่สิมีกูสู้ยังยาดีโยชินโยมานับแปดจวนหาตาเชมพี่ยา
ဆက်တပါမြောင်းနေကလေးကကားမပြနိုင်တော့တဖြစ်ဆေးရံငွေဆုံးရှုံးရုံသာမကနောက်တစ်ပတ်အတွက်အပြည့်မပေးဘဲတဝဲလောင်းနေကျင်းနှံအောင်ရှစ်ခိုးဦးတင်တောင်းပန်ရသည်တရင်စာကြောင်ညာများမှာကြောင်ညာမြဲကြောင်ညာနေရာနောက်တနေ့မှကြောင်ညာရက်လိုက်ရ၏ဦးကုန်းစင်ကတောက်တစ်ခေါက်ခေါက်အန်တဂျေဂျေဖြစ်နေသည် ခေမောင်ကြီးရဲ့လူကလေးရဲ့မိမိပဲလူနေရပါမလဲကွယ်တားရဲ့ဟေ့မတ်ကြီးငုံမနေစမ်းမှန်တကွာတည်သေးတာမှမဟုတ်ပဲမင်းကငိုတော့ငါကောင်းမီးတောက်ပြီးဘာလို့ရမှန်းမသိတော့ဘူးမတ်ကြီးခင်ဒီကလထန်သလုံးတွင်ထိုင်ကချုံးချငိုကျွေးနေ၍ဦးကုန်းစင်မှာမတ်ကြီးခင်အနီးကလထန်များလွှတ်ရာကျမ်းပြွင်တွင်လူလာခေါက်တော့လမ်းလျှောက်နေသည်အခိုင်းအစီများနဲ့ရုပ်ရှင်လှုပ်သားများလည်းမျက်စိမျက်နှာမကောင်းကြပဲဆရာနဲ
မကြီးခင်အသက်24နှစ်အရွယ်ကိုကုန်းစင်အသက်34နှစ်အရွယ်လူပြိုကြီးဘွားမအကြောင်းပါခဲ့ကြ၍နောက်တစ်နှစ်တွင်တားကလေးအပါကိုမွေးခဲ့၏ကြီးပင်းလာတော့ခါခင်မောင်ကြီးဟုနာမည်ပြောင်းထား၏တာဦးကလေးဟာအရေးတကြီးကြီးနှင့်ချစ်ခင်ခဲ့ကြသည်ခင်မောင်ကြီး10နှစ်အရွယ်ရောက်မှယနေ့ညနေတွင်ထူးဆန်းစွာပျောက်ဆုံးသွားသောကြောင့်အသေးကြွေမတက်ပူဆွေးကငိုကြွေးနေရှာခြင်းဖြစ်သည်ခင်မောင်ကြီးသည်ညနေ9နာရီခန့်အချိန်၌ကလေးများနှင့်အတူဘောလုံးကစားနေ၏ထို့သောကစားနေကြခိုက်တည့်ရက်ခန်းများသောကားကြီးတစ်စီးသည်ကလေးများလေတွင်ရက်လိုက်ပြီးကားထဲကလူရတယောက်ခင်မောင်ကြီးအားဆရာကြီးခေါ်နေလို့ခဏလိုက်ခဲဟုဆိုကာတင်၍သွားသည်ဘောလုံးပွဲပြီးသောအခါခင်မောင်ကြီးကိုမမြင်ရမှလူကြီးများသိရှိ၍ကစားဖော်များကအထက်ပါတိုင်းသူတို့မြင်လိုက်ပုံကိုပြောပြခြင်းဖြစ်သည်ဆရာကြီးခေါ်သွားရွံ့မှန်လင်အချိန်တန်ကပြန်လာလိမ့်မည်ဟုထင်မှတ်နေကြ၏အတော်မောင်မဆရာကြီးထံတယ်လီဖုန်းဆက်၍မေးတော့ကဆရာကြီးကအခေါ်မခိုင်းရကြောင်းနှင့်ပြန်၍ပြော၏မိဘနှစ်ဦးစလုံးစိုးရိမ်စပြုလာပြီဖြစ်၏ခုနှစ်နာရီခန့်တွင်ဘူထထောင်ဌာနသို့လူပြောင်းမှုဖြစ်တိုင်ကြားထားသည်ခုနှစ်နာရီခွဲခန့်တွင်လူငယ်လေးတစ်ယောက်စာလာပေ၏ထိုစာကိုဖတ်ရှုကြတော့မှမတ်ကြီးခင်ကျူးကျူးပါအောင်ငို၍နေခြင်းဖြစ်သည်စာမခင်မောင်ကြီးကလူပြန်ပေးချင်းချောက်စာပြည်လူပြန်ပေးလောက်သူကသူ့လိုတော့ပစ္စည်းကို9ရက်အတွင်းမပေးအပ်ကကလေးကိုတက်ပြစ်မိဆိုသည်ကောင်းမှလာတော့ကိုကုန်းစင်ကသူနှမျောနေတော့ပစ္စည်းကိုမပေးအပ်ပဲနေပါကကလေးဆုံးရတော့မီကိုဆိုရင်ကမတ်ကြီးခင်ဒီငိုကြွေးရှာတော့ရာကိုကုန်းစင်သည်ခြေုံချတော့ဖြစ်နေသည်ကိုကုန်းစင်သည်တယ်လီဖုန်းစပွဲရှိရာတို့သွားပြီးလင်တစုံတူနှင့်တယ်လီဖုန်းဆက်ကစကားပြောနေသည်ဟုတ်ကဲ့အခုပြောနေတာကိုနဝင်းရုပ်ရှင်ကုမ္ပဏီပိုင်ရှင်ကိုစင်ပါဘုထထောင်ဌာနဥက္ကဥအောင်မြင်တဲ့တိုင်ပင်ကြည့်ဖို့အကြံပေးလို့ပါပဲဘယ်မှာတွေ့နိုင်မလဲခင်ဗျာဟာကျွန်တော်အိမ်ကိုတမင်မလာပါနဲ့မာသနီလာဟုတ်ကဲ့အခုပဲလာခဲ့ပါမယ်ဥကုန်းစင်သည်အိမ်ပေါ်ထပ်မဆင်းခဲ့ပြီးလင်ပန်းစိုးတက်မာသနီဟိုတယ်ရှိရာသို့အိုပယ်ကားနက်ကလေးနဲ့ထွက်လာခဲ့သည်ထိုစင်ကမာဒနီခေါ်မျက်နှာပြူဟိုတယ်မှာယခုဆန်းရှိုးကဖီနီယာတိုက်အမှတ်60နှစ်ယခင်ကရဲသတင်းစာတိုက်အောက်ထပ်တွင်ရှိသည်မာဒနီတိုက်ရှိတွင်အော့စတင်ကာလစ်ဇီရထား၏ကားဘေးတွင်တဝဲကျူထံကွက်ဝါညူရောင်လုံးကြီးတက်ကလက်နဲ့အင်ဂျင်နဲ့လူတစ်ယောက်ကိုတမင်းရောင်နဲ့မြင်ရမည်ဖြစ်၏အိုဘယ်ကားကလေးလည်းအော့စတင်ကာလစ်၏နောက်တွင်ထိုးရက်လိုက်ကကားထဲမှအရက်၅ဘီ၈လက်မခန့်ထွားထွားချိုင်းချိုင်းလူတစ်ယောက်ခေါင်းငုတ်ထွက်ဆင်းလာသည်ကဲဦးကုန်းစင်လာပြို့အောက်ထပ်ဝင်ရအောင်ဦးကုန်းစင်ဒီဦးအောင်မြင်နဲ့လူချင်းတကားများတွေ့ဆုံစကားမပြောဘူးချင်းဦးအောင်မြင်ကနာမည်ကိုခေါ်လိုက်တော့ခါအတော်အံ့အားတင့်သွားသည်ဦးအောင်မြင်ဘာသုံးဆောင်မလဲအခန်းတစ်ခန်းထဲသို့ဝင်ထိုင်မိကြ၍ဘွိုင်ကလာရောက်ရှိလာတော့ခါဦးကုန်းစင်ကမေးလိုက်ခြင်းဖြစ်၏ဘီယာလောက်တော့ပါပြီဗျာအော်လဆော့ဘီယာဒိုးထိုးလောင်းဝိုင်ကလာထွက်သွားပြီးချက်ချင်းလိုပင်အော်လဆော့ဘီယာနှလုံးနှင့်ဖန်ခွက်ခြင်းနှလုံးယူ၍လာသည်ဦးကွန်းစင်ကတားကလေးပျောက်ဆုံးမှုကိုအချင်းချင်းပြောပြနေသည်ဒီကောင်ဟာဇွဲတော်ကြီးတယ်မနေ့ကသုံးနိုင်ခွဲပွဲမှာပေထုပ်သုံးခုနဲ့ဖြတ်တယ်၆နိုင်ခွဲပွဲမှာဖလင်သုံးလက်ခိုးသွားတယ်မဟုတ်လားဟင်ဒါတွေဦးအောင်မြင်သိနေပြီလားဒါတင်ပါကမလဲကာကူးတဲ့မောင်စံသိန်းကိုခြာပြီးအောင်လှုပ်လိုက်တဲ့အထိသိပြီးပါပြီဦးကွန်းစင်သည်ဦးအောင်မြင်မျက်နှာကိုဘီယာတောင်ရင်ကမတင်ကားသလိုကြည့်နေသည်ဦးအောင်မြင်ကလည်းရှိမ့်မိတိလက္ခဏာနဲ့ကျွန်တော်အောင်မြင်အစ်စ်ပါဆိုးရသက်ပြင်းမဟုတ်ပါဘူးဆိုးရသက်ပြင်းကကျွန်တော်ထက်အရက်လေးလက်မလောက်မြင်ပါလေအသက်လဲငယ်တယ် sorry ဦးအောင်မြင်
该该先撇在这路个留言，不读妈妈弟弟的，三等给啥办的路吧？所以这边啊，别的啥哦，又开的冇啦。好，查了弟弟别麻烦。第一个我先接先来路面啦，啊，路口留言，啥时机先来表达路秘密的宝贝。好吧嘞，立马读啥不？我刚才的生意一天个，啥搞的个说多个，我后面还来来来意。五方面医院三片派出所卡，吴公生，美水节啊，就那来人闹些年轻嘛，美水啊没用好，美水啊照顾，别死死路路三哪来没事吧？就那一毛那个咯，手、眼、各位这些这些，水滴户、棉麻路牛肉，啊有地少水来没皮巴的，那阿哥为啥阿哥呢？棉麻路晒得表面白白的个个，老话没路了吧？当表明年老鼠啦，阿萨格雷阿没死开了没呗？不拿手呀，还没来得个。那那个哥哥木古，阿诺亚他们说，阿奶奶带片羊奶，后面的老后面都来。那哥哥有几亩，谁得对下？开面都是下的嘞。每片田园，特别来的雪片机，雪片爱国，那片大厉害，木麦边上是对个，适当路开进那片的。适当羊奶，土那你能干吧？姑娘带的胡表了。路是大队个嘞，那个游击内家开，阿德的哟，那阿哥呢，送啥开家去那边的？没事开大哥，系列的哟，那个人那天路沙包全家的哥，一口开对阿妈被顶不落，有啥的带？看伢伊那送那边是干伢个，闹些内情片的。都要转，看伢个高马内的片，看伢伊打个嘞个，路边背了也情片的。看伢伊打个嘞个，阿丹那边来也是路巴个，免了看毛病石头。弗林那个的狗，只能阿贝阿样皮巴的。俺也准备阿巴个，看伢伊打个的狼骨大，对西亚巴里面，少亚这边。五澳面的三月狗派修皮闹，五公生阿边没干，五公生面那个阿该看的路继续内衣。那看么巴的话，阿打了嘞，那龙标那铺金月，一生面短裤买恰恰来衣。这脑袋里没得药，发了那个的来没白药，白了老药没数啦，五毫米的大米那边。提高老人，比比一一老得多，阿将比不没来五遍，隔离家来都来在幺零比过。我一当老导演，这脑来这个白来嘛呗，可发了家边奶奶个保养人，另外当奶送药嘛。比如这脑个脑血的高木，他是隔离嘛，阿小么白钱不？五方面个，前面这么表的呗，西边那个美女也破个，五公司里面那个最内来的。提高呢，六千那对比，主要发展六千那啥呗，大寨的啦，等那寨的啦。土鸡啥嘛嘞，不来送到也是钓鱼，阿老么好的片，五方面内内的。土砖，哈哈哈哈呼，来搞那看一片片哪个，不然包都多个，最来意。路条卡地地 ，CD book 啦，白马小大地个名的片，卡卡吃龙牛酸弄的人，五方面个大差压力。得看片是搞哪片片？那五个人白路那么多事故的嘞，就那种毛说那么说没他的大，他被没对不起，他什么小没被捕，就那是你个，那那都要慢慢没你的呗，给毛记好，都要死的大呗。老婆要了车，看乌沙一面看的朋友，表表了的片，乌后面的乌公生意也是帮我按阿等你的。今朝如果来个片对好，当然得了九十八枚。乌后面的土产布木没表难到呗。所以这边呢，阿对就免开被片的片，乌公生的能拿到米谷，阿得对米到江边片的。乌公生啊，要家母等看那边没，没看到阿到布水里下马呗。不随大人么表呢？小妹唱我你那边，大妹妹，别你那嘛就那小妹别不说啦，小妹罗克咩？那五十楼现在对好大家快快开家的，多几个，就那哈收下的便宜，利用的白掉皮巴的，开毛几个股，就那边天天少少你家的片，隔离下吃的哪里巴的，有些家嘞多几个呢，不阅读的片，隔离巧克力片你巴的。阿表叔家嘞，雷马拉的，这那妹妹是偏不比话个名，皮皮嘞乱的，大妹妹妹妹个不会乱的，妹妹个就那对吃的，妹妹原来可会把那个名呢，名一个里来个，表小罗卡，这那个人有种名偏米的，这那都是阿个咯，都罗里偏是名嘞，个里阿得个强大偏米毛吧，这着着几天白露面，阿将偷奶爸对的嘞，阿将偷奶爸个，阿就将个独立阿么个什么的生。
ောင်တာကျော်သူဟုလိတ်သက်ပြီးပူပေပါကျွန်တော်တို့လည်းတအားတမျှကြိုးစားပါမည်တာကျော်ခေမောင်ကြီးအားလူပြန်ပေးလှုပ်ထားပြီးနောက်သုံးရက်မြောက်နေ့တွင်မတ်ကြီးခင်ဖတ်ရှုရခြင်းဖြစ်သည်သားချစ်ကလေးအတွက်ပူဆွေးနေခိုင်းစိတ်ကိုအထူးထိခိုက်လောက်အောင်ရေးသားထားတော့တာကျော်ဤစာကိုဖတ်ရှုရတော့ခါမျက်ရည်တွေ့တွေ့စီးဆင်း၍နေရသည်။ဦးကွန်စင်ကခေါင်းမနေစေပင်ဖြစ်၏။ငါးရက်မြောက်လင်စံသိန်းယောဂပြောင်းပြီ။ထိုခါက positive flin တွေမှလည်းယခုခါကဲ့သို့ပေ1980 80နှုန်းမပေးရပဲပေါ်လာတစ်ဖြစ်လေးငါထုတ်ကူးပြီးနေတီးတီးတို့ပုတ်မီဟုစိတ်ကူးထားသည်။စနီးဖြစ်သူကလည်းသားကလေးအားချစ်ခင်စွာလွမ်းနေတစ်ဖြစ်မတော်တဆနက်ဂရက်ဖလင်များကိုစိုးရတဲ့ပြင်အားပေးရလိုက်ပါကအခက်ပဲဟုအင်ကြီးအောက်ထပ်ဖလင်များထားသောအခန်းကိုတော့ကလောက်ကြီးများခက်လက်ကိုတိုင်ဆောက်ချက်နေသည်အိယာပေါ်ထပ်တို့ပင်မသက်ပဲစားစရာတောက်စရာကိုအောက်ထပ်ကမှာ၍စားတော့၏အိလင်လဲတကားမပေါက်တွင်ပင်အိစင်နှင့်ပိတ်ဆို့ကအိလိရှိသည်ငားရက်တာများအစင်းရဲ့ပင်မခံလိုက်လင်သူ့အကြံအောင်မြင်မည်ဟုတေချာပေါက်တော့ချက်ထားလေသည်အပေါ်ထပ်ကပြင်နေရန်ကာမြဖြစ်၍စိတ်မချအောက်ထပ်မှာအုတ်နေရကဖြစ်၍ပုံမိုစိတ်ချကဖလင်များကိုအပေါ်ထပ်တို့မှွှေ့ပဲထားခြင်းဖြစ်၏။စောရတပြင်တွင်တပည့်များတစ္ဆာဖဝင်တီဟုမှရှိခြင်း။တဦးရှိခဲ့တုန်းကမိခဲ့သို့ဆုံးမခဲ့ဘူးဒီကိုတပည့်ဆက်ဆက်နားလည်ကြကနောက်ထပ်တစ္ဆာမှဖဝင်ကြခြင်းဖြစ်၏။တာကျော်ဆိုသူကမတ်ကြီးခင်နံရေးသောစာမှာစောရတပြင်တဘောတိုင်းရေးသားရခြင်းဖြစ်သည်။ကလေးပြန်ပြီး၄ရက်မြောက်ည9နာရီခန့်တွင်ကန်တော်ကြီးဆောင်အိုပယ်စလွန်ကနတ်လေ၏နောက်ပိုင်းတွင်အသက်45နှစ်ခန့်လူကြီးတယောက်ကုရှင်ကိုမိကနှင်းနှင်းချာချာအိပ်ပျော်နေရမှအသက်10နှစ်ခန့်ကလေးတယောက်ကဖိဖိထားထားဟုခန္ဓာကိုယ်ကြီးကိုလှုပ်ကလှုပ်ကနှိုး၍နေသည်လူကြီး၏မျက်နှာကတစုံတစ်ဦးကရေခဲရင်နှင့်ပတ်ဖြန်းသောတဖြစ်အေးဆက်နေ၏လူကြီးသည်မျက်လုံးကိုဖြည်းဖြည်းဖွင့်ကြည့်ကဟင်ခင်ပေါင်ကြီးမင်းအိမ်ကိုဘယ်တုန်းကရောက်လာသလဲအိမ်မဟုတ်ပါဘူးဗျကျွန်တော်တို့ကားလေးပေါ်မှာလူကြီးတွေကကျွန်တော်ကိုဒီလာပို့ပြီးအဲ့ဒါမင်းဖြစ်ဖြစ်အိပ်ပျော်နေတယ်လို့ပြောသွားတယ်။ဦးကွန်စင်ဒီနေရာမှလူလဲထကကြည့်လိုက်တော့ကတစ်ဖက်ကကန်တော်ကြီးရေပြင်တစ်ဖက်ကလမ်းမနဲ့ကုန်းဆောင်ကိုမြင်ရ၏။ညနေ9နိုင်ခွဲ6နိုင်နီးပါးခန့်ကညနေစာထမင်းစား၏။ထမင်းစားပြီး9မိနစ်တွင်မှပင်အလွန်အမင်းအိတ်ချင်တစ်ဖြစ်ဖလင်တကားပေါက်တွင်အိတ်ချလိုက်ကြောင်းသာအမှတ်ရတော့သည်။ဦးကွန်စင်ဒီကားရှိပိုင်းတို့ပြောင်း၍ထိုင်ကငါးဆက်သလန်းတို့ခက်မြန်မြန်သူကိုယ်တိုင်မောင်းနှင်၍ပြန်လာခဲ့၏ခုနှစ်နာရီမိနစ်20ခန့်တွင်ရောက်ရှိလာသည်အခြားအိမ်များမှလှုပ်လှုပ်ရှားရှားစကားပြောသူပြောရေဒီယိုဖွင့်သူဖွင့်နေကြတော့လဲသူ၏အိမ်ကစိတ်ညင်၍နေ၏ရှေးဦးစွာအောက်ထပ်တို့ဝင်၍ကြည့်တော့ကဖလင်ထားတော့အခန်းတကားဟာပွင့်နေသည်လျင်မြစွာဖလင်တက်တာငယ်များကိုစစ်ဆေးကြည့်ရှုတော့ခါမြင်းတော်ခံပေါင်းပြည့်ဇက်တုံမှာနံပါတ်1မှ14အထိတက်တာငယ်14ခုစလုံးမှတ်ရှိတော့ခြင်းတတိမိတ်မတော်ရင်မနှဲစိတ်ကိုတင်းကဟင်းဟုတပြင်းချရမှဆာရွက်ခေါက်တစ်ခုကိုမြင်းပြန်တစ်ဖြစ်ကောက်ယူဖက်ရှုရာဦးကွန်စင်ကျွန်တော်ဟာဂုံတရရှိတခိုးကြီးတယောက်ပင်ကုံငွေကြီးချမ်းသာသူဆိုတာမသိချင်လင်ရှိပါစေတော့ဘီလက်ပြဆရာဝန်တယောက်ဆိုတာတော့သိစေချင်ပါသည်ဒီလိုလူတယောက်ကခမည်းတော်စပူချောင်းကိုတနည်းနည်းဝင်ကပ်၍ခိုးမိလင်9မိနစ်10မိနစ်တွင်အိပ်ဖြော်စိခတ်ထားခဲ့ရင်မှတ်ခဲရင်တော့ပါတိန်လုံးအိပ်ဖြော်နေသည့်ခါကျွန်တော်လူချင်းသည့်ပစ္စည်းကိုခမည်း၏ခါကတော့နှင့်ဖွင့်ယူရင်မှတ်ခဲရင်တော့ပါစိုးရသည်ပြင်ဒီတချီနားရကွာခင်မောင်ကြီးကဖခင်ကြီးနှင့်တူမလိုက်လာပဲအိမ်ပေါ်ထပ်သို့တက်ရောက်ကမိခင်ကြီး၏အခန်းသို့ပြေးဝင်သွား၏မိခင်ကြီးမှာကရင်ပေါ်တွင်အိပ်ပျော်နေသည်ညီငယ်ညီမငယ်များလည်းအသည်းအသည်းအိပ်ပျော်နေကြ၏အစောကြီးရှိသေးတယ်အားလုံးအိပ်ပျော်ကုန်ကြပြီဖြစ်ဖြစ်ဦးကွန်စင်တက်လာတော့ကကလေးငယ်ကစီး၍ပြောလိုက်ခြင်းဖြစ်၏စောရတက်ပြင်သည်ဦးကွန်စင်နတ်ဆုပ်ဇက်ထုပ်ဖြက်စီးခဲ့ပုံကြောင့်ကိုကျွန်တော်အားပြောပြစဉ်ကိုတက်ပြင်ကဒီတစ်ခါအိမ်မွေးချရတာကခမားကိုတစ်ခါပြောဖူးတဲ့မျက်နှာဖြူစစ်သားတွေလောက်တုန်းကလိုမလွယ်ဘူးမတ်ကြီးခင်ကသူ့သားကလေးသာအသက်ရှင်မယ်ဆိုရင်ဖလင်မကလို့အင်ကြီးကိုပါမင်းနဲ့တိုက်ပါသူကကူညီပါမယ်လို့တာကြော့စီစာပြန်လို့ဟင်းအိုးတဲ့အိပ်ပျော်စီကိုသူကိုယ်တိုင်အခက်ခံရတာပဲခက်ရုံနဲ့မပြီးသေးဘူးဟင်းကိုမစားသေးတဲ့လူရှိကဒီပြင်စားတဲ့ဟင်းတွေပါခက်ရင်ဟင်းကိုစားမစားအကဲခက်ဖို့ပါစီစဉ်ပေးရတယ်အချုပ်မှာတော့ဒီကိစ္စဟာမတ်ကြီးခင်မကူညီရင်မှောင်မြင်နိုင်ဘူးကိုပါဆိုရင်တကယ်မရရင်ကလေးကိုခမားကအဟုတ်သက်ဖြစ်ပါမလားကိုဘဆွေကလည်းကျွန်တော်အကြောင်းသိတာနဲ့၆တာပေါ့ဗျာမ
မရတော့လဲအသက်နဲ့ပြန်လှုပ်ပေးမှာပါခုတော့ကျွန်တော်တက်ကိန်းမမှန်ဘူးလားပြီးတော့လဲလူမုန်းလို့လှုပ်တာမဟုတ်တဲ့အကြောင်းရှင်းလင်းပြီးငွေသက်သောင်းယူပေးလိုက်ပါသေးတယ်ကိုသက်ပြင်းသည်ထိုတို့ပြောပြီးလင်စီဂရက်တလိုက်ကိုမိညိဖွာရှိုက်နေတဲ့ဖြစ်ကျွန်တော်လဲကိုသက်ပြင်းစိတ်ပညာယူဆောက်ကိုစိတ်သွင်းကချီးမွမ်းနေမိပါသည်ဟုတ်ကဲ့ပါခင်ဗျာဒီနေရာလေးမှာပဲဆရာကြီးမဟာဆွေရေးသားထားတဲ့စောရတပြင်းသစ်ဝိထုလေးပြီးဆုံးလို့သွားပါပြီနားစင်အားပေးသူရောက်စီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ